ခင်ဗျာဒီဗီဒီယိုလေးမှာတော့ AZ ရဲ့ formula function တစ်ခုဖြစ်တဲ့ Weeknum function အကြောင်းကိုလေ့လာကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်မျှပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာOkay Weeknum function ဆိုတာကတော့ဘယ်လိုအလုပ်လုပ်တယ်လဲဆိုရင်ကျွန်တော်ဒီပြီးခဲ့တဲ့ဗီဒီယိုလေးမှာကျွန်တော် weekday function အကြောင်းကိုကျွန်တော်ဒါပြောပြခဲ့မှုတယ်ဒီအခါကျတော့ Weeknum function အဲ့တော့ Weeknum function ဆိုတာကတော့ return the week number in the year เนาะနှစ်တစ်နှစ်အတွင်းမှာရှိတဲ့ the week number ဆိုတာကကျွန်တော်တို့ဒီရက်သက်တစ်ပတ်အကြိမ်ကြီးပေါ့เนาะကို return ဖော်ပြပေးတယ်return the week number in the year နှစ်တစ်နှစ်ထဲမှာရှိတဲ့ရက်သက်တစ်ပတ်အကြိမ်ကြီးကိုကျွန်တော်တို့ဖော်ပြပေးတယ်။မြန်မာလိုလည်းကျွန်တော်ရှင်းပြထားပါတယ်။နှစ်တစ်နှစ်ရက်သက်တစ်ပတ်အကြိမ်ကြီးအတွက်ကိုဖော်ပြတယ်။အကြမ်းများဖြင့်ကျွန်တော်တို့ဒီတစ်လကို၄ဘက်ရှိတယ်လို့သိထားတယ်။ဒါကကျွန်တော်တို့9ရက်တစ်ပတ်ဆိုရင်9လေး28ပဲရှိတာဖြစ်တဲ့အတွက်ကျွန်တော်တို့က12လဆိုရင်48ပဲရှိနေတယ်။တကယ်တော့ကျွန်တော်တို့52ဘက်ကြောရှိတာဖြစ်ပါတယ်เนาะကျွန်တော်တို့ကဒီတစ်နှစ်ကို52ဘတ်ရှိတယ်အဲ့တော့ကျွန်တော်တို့ကဒီသိကျင်တာကကျွန်တော်တို့ရိုက်ထည့်လိုက်တဲ့ရက်ဆွဲတစ်ခုဒီเนาะကျွန်တော်တို့နှစ်တစ်နှစ်ရက်เนาะဘယ်နှပတ်မြောက်เนาะကျွန်တော်တို့ရက်တစ်ပတ်ဘယ်နှပတ်မြောက်မှာရှိနေတာလဲเนาะဒါမျိုးသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ Weeknum function ကိုအသုံးပြုပေးရတာဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီသူ့ရဲ့ formula ကတော့formula Weeknum ဆိုပြီးတော့ကျွန်တော်တို့ကဒီ serial number ဆိုတာကျွန်တော် date เนาะရက်စွဲကိုရိုက်မယ်ပြီးရင် return type เนาะအဲ့တော့ return type ကိုကျွန်တော်တို့ရိုက်မယ်အဲ့တော့သူ့ရဲ့ return type တွေကကျွန်တော်တို့ရှိတယ်နောက်ဒီမှာ return type ဆိုပြီးအုပ်စုရှိတယ်เนาะ return type က1ဆိုရင်အဲ့ဒီ1ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ကအဲ့ဒီ check ရဲ့နှစ်တစ်နှစ်ဒီကျွန်တော်တို့တနင်္ဂနွေနေ့နဲ့ကျွန်တော်တို့ week began on ဆိုပြီးတော့ကျွန်တော်တို့တနင်္ဂနွေနေ့နဲ့စတဲ့ကျွန်တော်တို့ဒီရက်သက်တစ်ပတ်တွေအတွက်ဆိုရင်ကျွန်တော်တို့က1ကိုရိုက်ထည့်ပေးမယ်เนาะတနင်္လာနဲ့စတဲ့ရက်သက်တစ်ပတ်တွေဆိုရင်2ကိုရိုက်ထည့်လို့ရတယ်11ကိုရိုက်ထည့်လို့ရတယ်เนาะအင်္ဂါနဲ့စတဲ့ရက်သက်တစ်ပတ်เนาะပြောချင်တာကဟိုအသုံးနှုန်းပေါ်မူတည်တာပေါ့เนาะသူတို့ဒီနိုင်ငံအလိုက်เนาะနိုင်ငံအလိုက်ကွက်ပြားတဲ့ရက်သက်တစ်ပတ်တွေရှိလိမ့်မယ်စနေတနင်္ဂနွေကြီးတိုင်းလဲကျွန်တော်တို့ကဒီစတာမျိုးမဟုတ်ဘဲနဲ့တနင်္ဂနွေကြီးစတာမျိုးမဟုတ်ဘဲနဲ့တနင်္လာစတဲ့ဟာမျိုးဒါကျွန်တော်တို့ဒီအခုမြန်မာပြည်ဆိုရင်အများဆုံးတနင်္လာလေးဒီကျွန်တော်တို့ဒါရုံးပွင့်ရဖြစ်တယ်ဆိုရင်တနင်္လာနေ့ကစတယ်လို့ယူလို့ရတယ်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဘူးကြာပြီးတောက်ကြစနေတနင်္ဂနွေပေါ့စသဖြင့်ဒီလိုတနင်္ဂနွေမှာဆုံးသွားတဲ့ရက်သက်ပတ်မျိုးဆိုရင်တော့ကျွန်တော်တို့ကဒီ return type 2ရိုက်ပြီးလို့ရတယ်11ကိုရိုက်ပြီးလို့ရတယ်စိုက်တဲ့ပြောတော့အင်္ဂါနေ့ဆိုရင်ကျွန်တော်တို့တွဲเนาะဗုဒ္ဓဘူးနေ့ဆိုရင်30ဒါကိုစတဲ့ရက်သက်ပတ်ပေါ်မူတည်ပြီးတော့ကျွန်တော်တို့ return type တွေကိုမှန်အောင်ရိုက်ထည့်ပြမှာဖြစ်ပါတယ်တောက်ကြနေဆို50စနေနေ့ဆိုရင်ကျွန်တော်တို့60เนาะ Sunday ဆိုရင်ကျွန်တော်တို့က70နဲ့ကျွန်တော်တို့ကဒီ Monday ဆိုရင်21เนาะဒါတော့ system ကကျွန်တော်တို့ဒါ1 2ဆိုပြီးရှိတယ်2ကတော့ကျွန်တော်တို့ဒါ European ပေါ့เนาะဥရောပ3เนาะဥရောပ3ဆိုရင်တော့ကျွန်တော်တို့က Monday ကစာရဆိုရင်21ကျွန်တော် return type တွေရိုက်တဲ့အခါမှာเนาะကျွန်တော်တို့ကဒီသူသတ်မှတ်ပေးထားတဲ့ကဏ္ဍတွေပဲဖြစ်ရမှာဖြစ်ပါတယ်အကျန်တဲ့ကဏ္ဍတွေဖြစ်သွားမယ်ဆိုရင်တော့ကျွန်တော်တို့ error တက်သွားမှာဖြစ်ပါတယ်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီလက်တွေ့ formula လေးတစ်ခုကျွန်တော်တို့ရေးကြည့်အောင်အဲ့တော့ကျွန်တော်တို့ကဒီတနင်္ဂနွေစားတဲ့ရက်သက်ပတ်အတွက်ကျွန်တော်တို့ရက်စွဲလေးတစ်ခုရေးထားလိုက်တယ်နော်ရက်စွဲလေးတစ်ခုရေးထားပြီးတော့အခု25ရက်12လ2020ဒီကျွန်တော်တို့ဒီနှစ်တစ်နှစ်ရက်နော်ဘယ်နှပတ်မြောက်ရက်သက်ပတ်ဘယ်နှပတ်မြောက်မှာကျွန်တော်ရှိတယ်လဲကျွန်တော်တို့ formula ရေးကြည့်မယ်โอเคဟုတ်ပြီ formula ရေးမယ်ဆိုရင်ညီမကြီးကနေစမယ်ပြီးရင် Weeknum ဆိုပြီးတော့ကျွန်တော်တို့က serial number ကိုယူမယ်ကျွန်တော်တို့ဒါ formula ရေးနည်းတွေကိုဇာတ်တိုက်ကိုကျွန်တော်တို့ဒါလေ့လာနေကြရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီယူပုံယူနည်းတွေရေးပုံရေးနည်းတွေကိုတော့နားလည်သဘောပေါက်နေလောက်ပြီလို့ထင်ပါတယ်။ပေါ်မှာပြီးရတယ်ကျွန်တော်တို့ဒီမှာတနင်္ဂနွေနဲ့စကြည့်ရင်ကျွန်တော်တို့က1ကိုရိုက်ထည့်ပေးလိုက် return type okay ကျွန်တော်တို့ဒီ2022ခုနှစ်အတွက်เนาะကျွန်တော်တို့25ရက်12လဒီเนาะ25ရက်12လ2020နှစ်ဒီကျွန်တော်တို့က53ဘတ်မြောက်ထဲမှာရှိတာလို့ဆိုလိုတာဖြစ်ပါတယ်เนาะကျွန်တော်တို့ပြက်ကရင်ရဲ့
53ပတ်မြောက်ထဲမှာရှိတာဖြစ်ပါတယ်ကျွန်တော်တို့ကဒါမပြင်းလို့ပြက်ကလေးကိုလိုက်ရေးကြည့်လိုက်နော်ကျွန်တော်တို့ရဲ့ဒီပြက်ကလေးနှစ်အစသည်တနင်္ဂနွေနေ့အစတာပြရမှာဖြစ်ပါတယ်နော်အဲ့တော့25ရက်12လ2022ဒီ50 3ပတ်ထဲမှာရှိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြက်ကလေးလေးတစ်ချက်သွားကြည့်မယ်ပြက်ကလေးလေးချက်သွားကြည့်တော့ကျွန်တော်တို့ဒီဇန်နဝါရီလပေါ့နော်ဇန်နဝါရီလ1ရက်နေ့ဒီကျွန်တော်တို့ကဒီဘယ်နေ့ဖြစ်နေလဲစနေနေ့ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကစကြင်တာကကျွန်တော်တို့ကတနင်္ဂနွေနေ့ကစရင်2ရက်နေ့မှာစတယ်ဆိုရင်1ရက်နေ့ရမပါတော့ဘူးဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့က1ရက်နေ့ရရှေ့ဖြစ်တဲ့တနင်္ဂနွေကိုယူလိုက်တဲ့အခါမှာတော့ကျွန်တော်တို့ကဒီစနေနေ့ရရှေ့ဆိုတော့ကျွန်တော်တို့ကရှေ့အပတ်ဟိုတစ်ပတ်ဒီ1ရက်ဆိုတာတစ်ပတ်ဖြစ်သွားတယ်နော်ကျွန်တော်တို့ကဒီဇန်နဝါရီလမှာကဒီ1ရက်ဆိုတာကတစ်ပတ်ထဲကိုပါသွားတာဖြစ်ပါတယ်ရှေ့တစ်ပတ်ထဲကိုပါသွားတယ်နော်ဒါက2022ရက်တစ်ပတ်ဆိုပြီးဒီ1ရက်ထဲမှာကျွန်တော်တို့ပေးလိုက်ရဒါပါလို့လဲဆိုတော့တနင်္ဂနွေနေ့နဲ့စပေးလိုက်လို့ဖြစ်ပါတယ်တကယ်လို့စနေနေ့နဲ့စရဲဆိုရင်တော့ကျွန်တော်တို့ဒီဟာယော်သွားမယ်53ကျွန်တော်နေ့တစ်နေ့မှာပြန်မြသည်52ပတ်ပဲရှိတယ်နော်အခုကျွန်တော်တို့ဒီတနင်္ဂနွေနေ့ယူလိုက်တာဒီ2022ရက်ကျွန်တော်တို့ဒီစားလိုက်တဲ့ကျွန်တော်တို့ရက်အရာကကျွန်တော်တို့ကဒီ53ပဲဖြစ်သွားတယ်ဒီ53ပဲဖြစ်သွားရတဲ့အကြောင်းရင်းကလည်းဒီတရက်ဆိုတဲ့ရက်ကိုတစ်ပတ်လုံးစာယူလိုက်ရတဲ့အတွက်ဖြစ်ပါတယ်။ဒီဒါဆိုရင်တော့သဘောပေါက်မှထင်တယ်။ Okay ဟုတ်ပြီပို့ပြီးတော့သဘောပေါက်လဲအောင်ကျွန်တော်တို့နောက်ထပ်ဒီ formula လေးရေးကြည့်မယ်။ဘုပြင်ကျွန်တော်တို့ serial number ကိုယူမယ်25ရက်9လကျွန်တော်25ရက်9လနဲ့ဆက်ကြည့်မယ်နော်ပထမတော့25ရက်12လအခု25ရက်9လနဲ့ဆက်ကြည့်မယ်ပြီးကျွန်တော် return type ကို2ယူကြည့်မယ် Okay ဒါဆိုရင်တော့အဲ့ဒီ9လပိုင်း25ရက်နေ့ဒီကျွန်တော်တို့ကဒီ2020 backgrade နေ့ရက်ကျွန်တော်တို့ရက်သက်တစ်ပတ်30တစ်ပတ်မြောက်မှာတည်ရှိရလို့ကျွန်တော်တို့ဒါဖော်ပြပေးတာဖြစ်ပါတယ်နော်ဒါရဲ့ဘယ်နေရာမှာသုံးလို့ရလဲနော်မွေးနေ့တွေမွေးရက်တွေနော်ကျွန်တော်တို့နှစ်တစ်နှစ်ရဲ့ဘယ်နှပတ်မြောက်မှာသိမွေးတာလဲသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ formula လေးနဲ့ရေးပြီးတော့တွက်ကြည့်လို့ရပါတယ်။ကျွန်တော်ရဲ့ဒီမွေးတက်ကလေးက6လပိုင်းမှာရှိတယ်ဆိုရင်နော်ကျွန်တော်ရဲ့မွေးတက်ကလေးကိုရိုက်ထည့်ပြီးတော့ဒါဘယ်နှပတ်မြောက်နော်ကျွန်တော်ဒီနှစ်တစ်နှစ်ရဲ့ဘယ်နှပတ်မြောက်မှာမွေးခဲ့တာနော်ဒါမျိုးသိကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ formula ကိုသုံးလို့ရပါတယ်။ကျွန်တော်တို့ဒီနှစ်တစ်နှစ်ရဲ့နော်ကျွန်တော်တို့စတဲ့ရက်တွေသိရင်တော့ပို့ပြီးတော့အဆင်ပြေတယ်เนาะတနင်္ဂနွေနေ့စားတဲ့နှစ်လားเนาะစနေနေ့စားတဲ့နှစ်လားအခုကျွန်တော်တို့2020ဆိုရင်เนาะကျွန်တော်တို့ခဏနေရကြီးခဲ့တယ်ကျွန်တော်တို့ဘယ်နေ့မှာစားခဲ့လဲဆိုတော့စနေနေ့မှာစားခဲ့เนาะတရက်နေ့ဒီကျွန်တော်ဒီမှာစနေနေ့မှာစားခဲ့ရဖြစ်တဲ့အတွက်အခုသူစားခဲ့တဲ့ကျွန်တော်တို့ဒီစနေနေ့ကိုယူပြီးတော့ကျွန်တော်တို့ရိုက်ထည့်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့အမှန်ဆုံးကျွန်တော်တို့ဒီ which number ကိုကျွန်တော်ပြပေးမှာဖြစ်တယ်အဲ့တော့စနေနေ့ဟာကိုကျွန်တော်တို့ဒီမှာရေးကြည့်မယ်25ရက်9လเนาะဆက်ပြီး25ရက်9လနေရာမှာကျွန်တော်အခုဒီ12လကိုပဲပြောင်းကြည့်လိုက်မယ်12လအဲ့ကျွန်တော်စနေနေ့စားခဲ့တဲ့2022ခုနှစ်စနေနေ့စားခဲ့တဲ့ကျွန်တော်25ရက်12လရဲ့ကျွန်တော်တို့ week number ကိုကျွန်တော်တက်ကြည့်မှာဖြစ်ပါတယ်ပြန်ကျွန်တော်တို့ serial number ဖြစ်တဲ့ date ကိုယူမယ်ပြန်ကျွန်တော်တို့ comma เนาะကျွန်တော်တို့ဒီ return type ကကျွန်တော်တို့16ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဒီဟာလေးတော့ကျွန်တော်မှတ်သားထားဖို့လို့ return type okay ဒါဆိုရင်တော့ကျွန်တော်ဒီမှာ52ပတ်ထဲမှာပါဝင်တော့တာဖြစ်ပါတယ်เนาะကျွန်တော်တို့စနေနေ့ကစလိုက်တာဖြစ်တဲ့အတွက်အဲ့စနေနေ့ကနေပြီးတော့ကျွန်တော်တို့စနေနေ့ကစရင်ရက်တစ်ပတ်ဒီဘယ်မှာဆုံးမလဲကျွန်တော်တို့စနေဆိုတော့ကျွန်တော်တောက်ကြမှာဆုံးစနေတနင်္ဂနွေနင်းလာအင်္ဂါဗုဒ္ဓကူကြာပြီးတောက်ကြနေမှာ9ရက်ပြည့်เนาะအားကြောင့်မို့အဲ့စနေနေ့ကစားလိုက်တဲ့ရက်တစ်ပတ်ဒီကျွန်တော်တို့ကဒီတောက်ကြနေမှာဆုံးပြီးတော့တစ်ပတ်ယူလိုက်တယ်နောက်ထပ်ဆက်လာလိုက်တော့ဒီ25ရက်12လဒီ52ပတ်မြောက်ထဲမှာပါဝင်သွားတာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီဂျန်နဲ့เนาะကျွန်တော်တို့ຢာလေးတွေကိုလည်းကျွန်တော်တို့ဒီတွက်ကြည့်ပါเนาะကျွန်တော်တို့ဒီကိုယ့်ရဲ့မွေးတက်ကလေးလေးတွေဖြစ်ဖြစ်နော်မွေးတက်ကလေးလေးတွေဖြစ်ဖြစ်ကျွန်တော်တို့တွက်ကြည့်လို့ရတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ
ရက်ဂရိနေမှာကျွန်တော်တို့ကအတိအကျသိတယ်ဆိုရင်တော့နော်ကျွန်တော် result မှာကျွန်တော်နေ့တစ်နေ့ရဲ့ကျွန်တော်တို့ကရက်တရပတ်ကိုကျွန်တော်တို့အတိအကျထွက်ပြီးမှဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ပြန်ပြောမယ် Weeknum function ဆိုတာကတော့နော် Weeknum function ဆိုတာကတော့ return the week number in the year နှစ်တစ်နှစ်ထဲမှာရှိတဲ့ရက်တရပတ်အကျဉ်းရေအတွက်ကိုကျွန်တော်တို့ဖော်ပြပေးတာဖြစ်ပါတယ်နော်ကျွန်တော်တို့ formula ရေးနည်းကတော့ Weeknum serial number ဆိုကိုရေးခြင်းနဲ့ရက်စွဲလေးတစ်ခုပေါ့နော်အဲ့ရက်စွဲလေးတစ်ခုပြင် return type နော် return type ဒီကျွန်တော်တို့ကဒီမှာ1ကနေစတယ်1 2ရှိတယ်နောက်ပြီးရင်3 4ကနေပြီးတော့ကျွန်တော်တို့10အထိမရှိဘူးเนาะ11 12 30 40 50 60 70ပြီးရင်21ကတော့ကျွန်တော်တို့ဒါ3နေပါတယ်เนาะကျွန်တော်တို့ဒါ European 3လို့ခေါ်တယ်เนาะအဲကျွန်တော်တို့ international 3ကတော့ကျွန်တော်တို့ကဒီ system 1ကိုပဲသုံးတယ် system 1ဒီကျွန်တော် Monday မှာ2မျိုးရှိတယ်နောက်2နဲ့11ကျွန်တော်တို့ဒီ number လေးကိုတော့ကျွန်တော်တို့ကဒါမှတ်ထားမယ်ဆိုရင်เนาะကျွန်တော်တို့တွက်ရချက်ရတာပိုလွယ်ကူမှာဖြစ်ပါတယ်အဲတော့ကျွန်တော်တို့အလုံးလောက်တာပဲဖြစ်ဖြစ်เนาะကျွန်တော်တို့ဒီကျွန်တော်မြန်မာနိုင်ငံအနေနဲ့ဆိုရင်ကျွန်တော်တို့ဒီ Christmas နေ့ပေါ့เนาะ Christmas နေ့ဒီကျွန်တော်တို့ကဒီနေ့ရဲ့เนาะဒီဘယ်နှပတ်မြောက်မှာကျွန်တော်တို့ရှိရလဲတွက်ထုတ်ခြင်းတဲ့အခါမျိုးမှာကျွန်တော်တို့တွက်လို့ရတယ်နောက်တစ်ခါမွေးနေ့တွေเนาะမွေးနေ့တွေဒီနေ့ရဲ့ဘယ်နှပတ်မြောက်မှာမွေးခဲ့တာလဲเนาะဆိုရင်ကျွန်တော်တို့ဒီ formula လေးကိုရေးပြီးတော့တွက်ထုတ်ကြည့်လို့ရတယ်โอเคဒါဆိုရင်တော့ဒီဗီဒီယိုလေးကိုနားလည်သဘောပေါက်မယ်လို့ထင်ပါတယ်ကျွန်တော်ဒီဗီဒီယိုကိုလောက်နေပဲရနာပါတယ်ကျွန်တော်ဗီဒီယိုတက်တင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ခေါင်းလုံးလေးကိုလည်းနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်